Amma, you go English lo. Alamwe mingla ba. Dini li ma ro, finariya khana go bo ma phit tet de. Amma you de pya ya sha ya ri, pyin tit ta sa di su le su twa ra bo no. A ra English lo go pya ma le so ra finariya di di li la ma phit ba de. Ke taw so yin sa la ja ya aw. Patama song de khu ni ne, Bruise. Bruise.Bruise ကဘာကိုပြောချင်တာလဲဆိုတော့ Vinary ဥမာတခုခုနဲ့ဝင်တိုက်မိလိုက်တယ်ပေါ့ဝင်တိုက်မိတော့တွေးလည်းမထွက်ဘဲနဲ့အဲ့နေရာရအောင်လို့အတွင်းကြေတံရလို့ဖြစ်နေတာအဲ့ဒါကို Bruise လို့သုံးတယ်တွေးကြေဥတဲ့ပုံစံလို့ပေါ့နော်အတွင်းကြေတံရဖြစ်နေတာနောက်တစ်မျိုးကကြတော့ cut ကပြက်ရရှာရတံရတွေကိုပြောတာဒါထိတာဒါရှာတာဘလိတ်တာရှာတာအဲ့ဒီပြက်တဲ့ရှာတဲ့တံရတွေပေါ့နော်အဲ့လိုတံရတွေကိုကြတော့ cut နဲ့သုံးတယ် तू ကပြက်လိုက်ပြီဆိုရင်တွေးထွက်လာတဲ့ဒဏ်ရာမျိုးပေါ့နော်အဲ့ဒါကို cut နဲ့သုံးတယ်နောက်တစ်မျိုးကကြတော့တော်တော်များများလေးသိထားပြီးသားဖြစ်မယ် scar ကြတော့အမာရွတ်ကိုပြောတာပါ finasi မှာတော့အမာရွတ်လေးရှိတယ်လက်မောင်းမှာငငယ်တော့ကစိုင်းနေပေါ့နော်ဒီ plastic မီးကို plastic ကိုမီးရှို့ပြီးတော့အပေါ်မြှောက်လိုက်တာ finasi လက်မောင်းပေါ်မှာလာပြီးတော့ cut သွားတာအမာ scar ဖြစ်တော့နောက်တစ်မျိုးကကြတော့ rash ကအနီရောင်အဖုပိတ်နေကိုပြောတာပေါ့ဥမာ allergic ထားလို့ဖြစ်စေချိန်ကိုင်းလို့ဖြစ်စေအဲ့လိုဟိုအနီရောင်ပုလေးပေါ်လာတာဒါမှမဟုတ်ပြင်လိုက်အနီရောင်ပုကြီးဖြစ်လာပေါ့နော်ဆိုတော့အဲ့လိုအခြေအနေမျိုးကြတော့ rash လို့သုံးပါတယ်နောက်ဆုံးတစ်မျိုးကကြတော့ splinter ကဟိုတစ်သားစားဆူးတာဒါမှမဟုတ်ဆူးတာကျွန်းထက်တဲ့အရာလေးတခုခုကိုယ့်ရဲ့အသားထဲမှာလာပြီးတော့စိုက်နေတာအဲ့ဒါကို splinter လို့သုံးပါတယ် splinterကဲဒါဆိုရင်အစအဆုံးတကောင်ဖီနာနဲ့ပြန်ပြီးတော့ပြောကြည့်မယ်နော်အတွင်းကြေးတံရဖြစ်နေတာကို bruise အမာရွတ်ကို scar ပြက်ရရှာရတံရကို cut အနီရောင်ဖူးပိတ်ပြင်းရို rash တိတားစားဆူးတာဆူးဆူးတာကိုကြတော့ splinter ကဲဒီလောက်ဆိုရင်အားလုံးနားလေးကြပြီလို့ထင်ပါတယ်နောက်ထပ်သင်ခန်းစာရင်မှာဖီနာနဲ့ထပ်ပြီးတော့တွေ့ကြပါမယ် have a great day bye bye